ဒီတစ်ခေါက်မှာတော့ဆရာမင်းလူရေးထားခဲ့တဲ့အစေးချစ်သူစာအုပ်ထဲကလက်ဖက်ရည်လို့အမည်ပေးထားတဲ့အစေးလေးတစ်ပုဒ်ကိုဖတ်ပြမှာဖြစ်ပါတယ်လက်ဖက်ရည်လက်ဖက်ရည်အဖန်တောက်လျင်ဖြင့်စက်တည်အမှန်ရောက်ပေလိမ့်ကြံတလောက်ပြီးတဲ့ရည်ဟုဆလီဆရာကြီးဥပုံညာကရေးခဲ့ပါသည်စာကြောင်း၃ကြောင်းစလုံးရည်အနေငယ်သာပါတော်လဲအလုံးအတိတ်ပဲပြေဝါသောစာဖြစ်လေသည်လက်ဖက်ရည်ချမ်းကိုတောက်လျင်အလှကျက်သည်တူးသည့်အပြင်အကျန်းအစီတွေလည်းထမြအောင်မြင်သည်ဟုအတိတ်ပဲကောက်နိုင်သည်ချက်ထွင်စဉ်းစားလျင်စင်ပွားအနက်တွေရနိုင်ပါသည်သည်ဥပုံညာတို့ခေတ်တွင်လက်ဖက်ရည်အချမ်းကိုသာတောက်လျင်ရှိသဖြင့်လက်ဖက်ရည်အဖန်းဟုဆိုလိုက်ခြင်းဖြစ်ပါလိမ့်မည်ယခုခေတ်လိုမျိုးဆိုလျင်တော့လက်ဖက်ရည်အချိုတောက်လျင်ဖြင့်ကြက်တည်ရည်အလိုလိုရောက်ပေလိမ့်ဆိုတလောက်ပြီးတဲ့ရည်ဟုရေးဆက်ကောင်းရေးဆက်ပေလိမ့်မည်အခုအခါတွင်လက်ဖက်ရည်ဆိုလျင်လက်ဖက်ရည်အချိုကိုဆိုလိုကြောင်းအလုံးသိပြီးဖြစ်သည်လက်ဖက်ရည်အချမ်းကိုတော့ရင်းနှွေးချမ်းဟုခေါ်ကြသည်ကျွန်တော်တို့ငငယ်ကဆိုလျင်ကာကာကလားများနဲ့တရုတ်များသာလက်ဖက်ရည်ဆိုင်ဖွင့်လေရှိကြသည်ဤဒီမှာလဲတတိဖြစ်လောက်ကြသောလုပ်ငန်းများမဟုတ်ပေလက်ဖက်ရည်ကိုဆိုင်ရှင်ကိုယ်တိုင်ဖြော်ပြီးစပွဲတို့ကောင်လေးတယောက်ငှားထားလျင်ပြီးနိုင်သည်တောက်သူတွေကလည်းဆိုင်မှာထိုင်သည့်ထက်အိမ်ဝယ်တောက်တာကများသည်လက်ဖက်ရည်ဆိုင်ထိုင်တတ်သူများမှာအဖိုးကြီးများနှင့်အလုံးမရှိအကိုင်းမရှိသူများသာဖြစ်သည်ကျွန်တော်တို့ဆယ်ရန်းလောက်အထိဆရာဆရာမများလူကြီးမိဘများကလက်ဖက်ရည်ဆိုင်ထိုင်သည့်အကျင့်ကိုအားမပေးကြသေးခြင်းခုကြတော့လက်ဖက်ရည်ဆိုင်လုပ်ငန်းသည်တွင်ကျလာသည်တရင်စားတဲ့ဆောင်ရှိလျင်ပြီးသည့်အချိန်မှရေဒီယိုထားရသည့်အချိန်နှင့်ကုကြတော့ကက်ဆက်ဖွင့်မှလက်ဖက်ရည်ဆိုင်ပြီးတယ်လို့ဖြစ်လာသည်လက်ဖက်ရည်လုပ်ငန်းကိုစီးပွားဖြစ်အကြီးအကျယ်လှုပ်လာကြသည်မြို့လေကောင်တွင်တိုက်ခန်းကြီးများနှင့်ငွေ5-6သိန်းရင်းပြီးလှုပ်ကြသည်လမ်းဘေးလက်ဖက်ရည်ဆိုင်ကလေးတွေကလည်းစာရေးဆရာဆိုသူတွေပေါများလာသလိုပင်ပေါများလာသည်လမ်းဘေးဆိုင်ဆိုပြီးအထင်သေးလို့တော့မရသူတို့ဝင်ငွေကလည်းမသေးလာကြနာမည်ကြီးလက်ဖက်ရည်ဆိုင်များဖြစ်ကြသောမုတ်စိတ်ဆိုင်ရွှေလာမင်းလက်ရွေးစင်ဘာလန်ထွန်းကြီးမောင်ထော်လေးလန်းရွှေညာပန်းစူရန်ရွှေမင်းသာမြစပယ်စသည်တို့မှာဝိတုထဲတွင်ထည့်ရေးတချင်းထဲတွင်ထည့်ဆူရလောက်အောင်အေးပါနေကြလေသည်ထို့အပြင်ဘောလုံးလောက၌ခောက်ဆွဲစသည်ဆိုသောဝေါ်ဟာရဖြစ်လာသလိုယုံလောက၌လည်းလက်ဖက်ရည်ဘိုးဆိုသောဝေါ်ဟာရတစ်ခုတိုးလာသည်ထို့ကြောင့်ပင်ကြံသလောက်ပြီးတဲ့ရေဒုတိမဟုတ်ဆိုသလောက်ပြီးတဲ့ရေဟုခေါ်လိုက်ပါပေ၏လက်ဖက်ရည်သည်ကုခေမှာတော့စူပါစတာစီးရင်ဝင်ဖြစ်လာသည်အဘဲကြောင့်ဤရှင်းပါ၏လက်ဖက်ရည်ကြိုက်သူတွေများလာသောကြောင့်ဖြစ်သည်လက်ဖက်ရည်မကြိုက်တော့လဲလက်ဖက်ရည်ဆိုင်ထိုင်တဲ့သူတွေများလာသောကြောင့်ဖြစ်၏လက်ဖက်ရည်ဆိုင်ဆိုဒီမှာလက်ဖက်ရည်တောက်ယုံများတာမဟုတ်တော့စတူဒီယိုတချင်းတွေနားထောင်ခြင်းသူများလဲများလာသည်တငယ်ချင်းတွေစုပြီးစကားပြောခြင်းပြင်လဲလာသည်လူမှုရေးကိစ္စတိုင်ပင်ဆွေးနွေးခြင်းလဲလာသည်အလုပ်ကိစ္စငွေပေးအယူကိစ္စလုပ်ခြင်းလင်းလဲလက်ဖက်ဆိုင်မှာပင်စုံကြသည်သတင်းသူသတင်းဦးများကိုလဲလက်ဖက်ဆိုင်မှာပင်ကြားရဖလှယ်ကြသည်လက်ဖက်ဆိုင်သည်စက်သွေးရေးစခန်းတစ်ခုလိုဖြစ်လာ၏ရင်းအတွက်အပြစ်ဆိုစရာမလိုပါလက်ဖက်ဆိုင်မှာရန်ဖြည်းဖြည်းထထိုးကြသည်ဟုကြားရခဲ့ပြီးချင်းအရက်ဆိုင်မှာဖြစ်လာသည့်ရန်ပွဲကိုပင်လက်ဖက်ဆိုင်မှာပြင်ငင်းလို့ရနိုင်ပါသေးသည်ပြီးတော့လေလက်ဖက်ရည်ဆိုင်ဆိုဒီမှာလူမစီကအတော်နေရာစင်းတဲ့တွင်မပါဝင်ခြင်းကျွန်တော်တို့သည်မျိုးနှင့်ယိုးနှင့်လက်ဖက်ရည်ကြိုက်ကြခြင်းဖြစ်သည်ကျွန်တော်တို့အဖိုးသည်လစ်တန်လက်ဖက်ချောက်ကိုကြကြလေးနှက်နှုတ်စီမထဲပဲတကြားအနှဲငယ်နှင့်ဘလက်တီဖြော်တောက်လေးရှိသည်ဟုဆိုသည်ကျွန်တော်တို့ကြီးတော်သည်လက်ဖက်ရည်ကိုတနေ့တုံးတောက်သည်ကျွန်တော်တို့နားမှာရှိသောကာကာဆိုင်ရာရာဆိုင်နှင့်ဦးချမ်းဆိုင်တို့မှာတလဲစီဝဲတောက်ဤကျွန်တော်အထက်ကအကူအားသူ့ယောက်ျားဝင်စားသည်ဆိုပြီးကြီးတော်ကြီးကအလွန်ချစ်သည်ထို့ကြောင့်ကျွန်တော်အကူသည်ကြီးတော်ကြီးထံမှလက်ဖက်ရည်ဆွဲသောအမွေကိုအမွေရခဲ့သည်ယခုအခါသူသည်မုတ်စိတ်လက်ဖက်ရည်ဆိုင်ဤဂုံထူးဆောင်တောက်သုံးသူစင်းထဲမှာပါနေလေသည်ကျွန်တော်အကူအကြီးနှစ်ယောက်ကလက်ဖက်ရည်အပေါ်တက်စာဖောက်ပြီးအခြားသောအရေးတစ်မျိုးကိုမိဝဲခဲ့ပူသည်ခုကြတော့အမြင်မှန်ရကုန်ကြပြီထို့အရေးကိုအဆက်ဖြတ်ကငယ်ချီဦးနှင့်လည်းတူသောမရေကြီးနှင့်လည်းတူသောလက်ဖက်ရည်ဘက်ကိုပြန်၍စိတ်လေလာကြပြီဖြစ်ပါသည်အ
ဖေးသည်လက်ဖက်ရည်ကိုဓာတ်ဘူးနှင့်ထက်ပြီးတဆွဆွတောင်းရင်စာရေးခဲ့ဘူးသည်လီနာယောဂရသဖြင့်လက်ဖက်ရည်ဖြတ်လိုက်သည်ယနေ့ချမ်းကိုတော့ကုဋ္ဌိတိုင်းဆွဲဆွဲမြဲမြဲတောက်တုံးပင်လက်ဖက်ရည်အကျန်းတောက်လျင်ဖြင့်ကျက်တရေအရန်ရောက်ပေလိမ့်မှန်းသလောက်ပြီးတဲ့ရေဟုအဖေကယူဆဟန်တူပါသည်အမေလက်ဖက်ရည်တောက်ပုံမှာလဲစူပါစီးရင်နဲ့ဝင်လေသည်မနဲ့အိယာမှာနိုးလျင်ကျွန်တော်မိမဖျော်ပေးတော့လက်ဖက်ရည်ကိုသူဤဓမ္မမိတ်ဆွေအဖွားကြီးတယောက်အဝေးလျှော်သည့်ဆော်လီမားတို့နဲ့အတူတောက်ပြီးဈေးသို့ထွက်သွားသည်ဈေးကပြန်လာသောအချိန်တွင်အောက်ထပ်မှာနေသောကျွန်တော်ကိုတယောက်ကကြောင်ဝင်ထဲမှာအစင်းနဲ့ထည့်ပေးထားသောလက်ဖက်ရည်တစ်ခွက်ကိုထပ်တောက်ပြီးထမင်းဟင်းချက်သည်ချက်ရင်းပြုံးရင်းမှာပင်ကျွန်တော်အကိုအကြီးဆုံးကပို့လိုက်သောလက်ဖက်ရည်ချိုင်းရောက်လာသည်ထိုလက်ဖက်ရည်ချိုင်းကိုနေစဉ်တာဝန်ယူပြီးလာပို့သောကလမာကြီးတယောက်နဲ့သူတဝက်စီတောက်ကြပြန်သည်နေ့လေကြတော့လေနေ့စဉ်လာလေတဲ့သောရက်ွက်ထဲမှလက်ဖက်ရည်မိတ်ဆွေအဖွားကြီးနှစ်ယောက်သုံးယောက်တို့နဲ့အတူဖြောတောက်ကြပြန်သည်ဒီကြားထဲဝဲတောက်တာကလည်းရှိသေးသည်ညကြတော့လေလက်ဖက်ရည်လင်းကုန်လိုက်ရမှနှစ်နှစ်ချိုက်ချိုက်အိပ်ပျော်တဲ့ကျွန်တော်ဤအကူတယောက်မှာအနေဝေးသောကြောင့်သာတော်တော်သည်ဒါတောင်သူသည်လေအမေဤလက်ဖက်ရည်ဆက်ကွင်းထဲမှပြေးမလွတ်နိုင်ရှာဟဲ့အမေကိုလက်ဖက်ရည်ပို့လာပူစမ်းဟုတ်မကြခဏတောင်းချင်းခံရသည်အမေတောင်းသောလက်ဖက်ရည်ဘိုးသည်အချို့ဝန်ထမ်းတွေတောင်းသောလက်ဖက်ရည်ဘိုးထက်မနှဲကြီးကျွန်တော်ရသောမိမသည်လည်းလက်ဖက်ရည်တောက်ရတွင်တန်းမီသူဖြစ်သည်သူ့အချင်းကလည်းတမျိုးမနဲ့အိယာကနိုးလို့လက်ဖက်ရည်မတောက်ရရင်ဝမ်းချုပ်တတ်တဲ့ကျွန်တော်လည်းအိယာမှနိုးနိုးချင်းအတောင့်တဆုံးသောအရာသုံးခုရှိပါသည်လက်ဖက်ရည်စေဘောလိမ့်နှင့်သတင်းစာတို့ဖြစ်၏အားလည်းသောနေ့လေအချိန်များတွင်စာအုပ်ကောင်းလေးတအုပ်ကိုဖတ်ရင်းလက်ဖက်ရည်လေးတငုံငုံလိုက်ဈေးဘောကလေးကလေးတဖွာဖွာလိုက်လုံနေရလျင်မိမကိုပင်မိကျင်ချင်းအိမ်မှာဖျော်တော့ဖို့လက်ဖက်ချောက်အမျိုးမျိုးကိုကိုယ်တိုင်စမ်းသက်ကြည့်သည်ရွှေပင်လောင်းမြင်းပြန်ပင်လုံးစင်ဖြူစသည်တို့ကိုတမျိုးချင်းဖြစ်စေတမျိုးနဲ့တမျိုးအချို့အစအဖုံဖုံရောဆက်၍ဖြစ်စေစမ်းသက်ကြည့်လေရှိပါသည်လက်ဖက်ရည်တစ်ခွက်နှင့်မိုးဟင်းကားတပကံကိုဘိုက်ဝတာရောအာဟာရတန်ဖိုးရောရှင်ကြည့်လျင်မိုးဟင်းအားကားကအဖက်ဖက်မှာတာသည်တို့ရတွင်လက်ဖက်ရည်ကိုပို၍ကြိုက်တတ်ကြ၏ဟုတ်လဲဟုတ်ပါသည်မွေးငါးတပကံကိုတစိမ့်စိမ့်ဆွဲပြီးစားလို့မရပြီးတော့မွေးငါးဆိုင်ဆိုသည်မှာကြာရှည်ထိုင်လို့ကောင်းသောနေရာမဟုတ်စားပြီးလျင်ထလက်ယုံသာလက်ဖက်ရည်ကြတော့တငုံချင်းစိမ့်ဆွဲတောက်လို့ရသည်လက်ဖက်ရည်ကုံလင်လဲရွေးချမ်းတအိုးနှင့်ကြိုက်တဲ့လောက်ထိုင်လို့ရသည်ငွေတစ်ချက်ပေးုံဖြင့်လက်ဖက်ရည်လဲတောက်ရရွေးချမ်းလဲတောက်ရထိုင်စရာတနေရာလဲရဆိုတော့ဘလောက်ဟန်တယ်လဲကျွန်တော်တို့မိတ်ဆွေအပေါင်းအသင်းတစုသည်မြို့ထဲကအလုတ်တိုက်တစ်ခုမှာရုံးပရက်ကလွဲ၍နှိမ့်စင်စုံမိကြသည်လွတ်လွတ်လပ်လပ်ထိုင်လို့ရသောလမ်းဘေးနိုင်ရန်ကလက်ဖက်ဆိုင်တစ်ဆိုင်မှာနှိမ့်စင်လိုလိုထိုင်ပြကြသည်အစပိုင်းတွင်လက်ဖက်ရည်ဘိုးကိုတယောက်ယောက်ကအားလုံးအတွက်ရှင်းလေရှိတော်လဲနောက်ပိုင်းကျတော့ပုံစံပြောင်းလိုက်သည်ကို့အတွက်သာကိုပေးရသော American System မဟုတ်ပတ်စံများများရှိသူကများများထုတ်နည်းနည်းရှိသူကနည်းနည်းထုတ်ပြီးလုံးဝမရှိသူကတပြားမှမထုတ်ပဲလက်ဖက်ရည်ဘိုးကိုစုပေါင်းရှင်းကြသည်ခက်တဲ့မြန်မာစနစ်ဖြစ်သည်ကျွန်တော်တို့ဝိုင်းတွင်လူရင်းအားလုံးလူလုံးမှာပတ်စံထုတ်ကြသူကြီးဖြစ်သည်တို့ရတွင်ပတ်စံထုတ်ခိုင်းဖို့မတင်တော့ဧည့်သည်နှစ်ယောက်သုံးယောက်ကတော့အမြဲလူလူပါနေသည်သာဖြစ်၏ကျွန်တော်ဘဝင်လေးမြင့်သူလူလူဖြစ်နေပါသည်တငယ်ချင်းတယောက်ကိုတော့နေ့တိုင်းလက်ဖက်ရည်တိုက်နေပါသည်ဟုကိုကိုကိုအထင်ကြီးနေမိခြင်းဖြစ်၏ထို့ကြောင့်လက်ဖက်ရည်ဝိုင်းများတွင်နှစ်ချက်သုံးချက်လောက်ထုတ်လေရှိသည်ကျွန်တော်တို့လင်မယားနှစ်ယောက်သည်ညကစတုန်းကအချိန်နေမဆိုးလာချေတလအတွက်တတ်မှတ်ထားသောအတုံးစိတ်မှာလားစင်လိုလို50-60လောက်ပုံနေတတ်သည်သူကလည်းသူစနစ်တကျသုံးသက်လို့ဟုဆိုသည်ကျွန်တော်ကလည်းငါထိမ့်သိမ့်မှုကောင်းလို့ပါကွာဟုပြောသည်နောက်ပိုင်းကျတော့ပုံငွေမပြတော့ချေတဖြည်းဖြည်းလုံငွေသာပြလာခဲ့သည်ခလေးရတာသောအခါကုန်ကျစရိတ်ကပိုတက်လာပြန်သည်လုံငွေထက်ဆင့်၍ပြလာသည်ထို့ကြောင့်ကျွန်တော်မိမကအတုံးစိတ်ကိုပြန်လဲစီစစ်ကြည့်ရအောင်ဟုဆိုသည်စီးရင်စစ်လျင်ကျွန်တော်ခံရမိကိုအတိတ်ဖြင့်ဟိုးရောင်ရောင်ဒီရောင်ရောင်လှုပ်ရင်းရောင်တိန်နေသည်တနေ့ကျတော့သူကသူ့ဘာသာပြုလုပ်ထားသောစီးရင်တစ်ခုကိုတင်ပြလာသည်ပြီးတော့လက်ဖက်ရည်စရိတ်ဆိုသောခေါင်းစဉ်ကိုထောက်ပြ၏ကျွန်တော်တို့အိမ်မှာအမေရဲ့ကျွန်တော်တို့လင်မယားရဲ့လူကန်၃ယောက်သာရှိတော်လဲအမေဤလက်ဖက်ရည်မိတ်ဆွေတွေကများသဖြင့်တလားလျင်နို့ချက်နို့စီနှစ်ပိတ်တာတကြားနှစ်ပိတ်တာလက်ဖက်ချောက်နှစ်ပေါင်ကုန်သည်ဟုဆိုသည်ဒါကပင်100ကျော်ကျော်လောက်ကျနေသည်ကျွန်တော်မြို့ထဲမှာတောက်သည့်လက်ဖက်ရည်ဘိုးကတလ85ကျပ်လောက်ရှိသည်ဟုသူခံမှန်းထားသည်သူရုံးမှာတောက်တာနှစ်ပါဆိုလျင်စုစုပေါင်းတလလက်ဖက်ရည်ဘိုးကြီး200ကျော်ကျော်လောက်ကျနေသည်ဟုတွက်ပြ၏ဒ
ီတော့အိမ်မှာလက်ဖက်ရည်ကိုရှော့ဖြောပေါ့ကွာခုကျွန်တော်ကဥအောင်ပြောလိုက်သည်သူကလည်းကျွန်တော်မျိုးရဲမှာတောက်သည့်လက်ဖက်ရည်ဘိုးကိုရှော့တင်သည်ဟုပြန်လေချိပ၏ဤတို့လျင်ကျွန်တော်တို့နှစ်ယောက်အငင်းပွားနေကြတော့ဟဲ့ဟဲ့လာကြည့်ကြစမ်းလာကြည့်ကြစမ်းအမေကလှမ်းခေါ်သည်ကျွန်တော်တို့ထွက်ကြည့်သောအခါအမေသည်လေးလာသာသမီးအီရွယ်သူ့မိကိုခြိထားရင်းကဘာရီသဘောကျနေသည်မသိအသိဝင်တယောက်တိုးလာပြီဟေးဟုလဲပြောသည်ပြီးတော့ကြည့်ကြနော်ဆိုပြီးပကံလုံးထဲကလက်ဖက်ရည်ကိုဇုံးကလေးဖြင့်ခတ်ကာသမီးပါဇက်ထဲသို့ထည့်ပေးလိုက်သည်သမီးသည်ပါဇက်ကိုတပြက်ပြက်မြည်အောင်လှုပ်ရင်းအရသာခံနေသည်ထို့နောက်ကျွန်တော်ကိုရေပြလိုက်လေသည်ကျွန်တော်တို့သည်လက်ဖက်ရည်လောကကြီးထဲ၌ကျင်းလည်နေကြကုန်သတည်းမင်းလူတပင်မဂဇင်းဇူလိုင်လ1984ခုနှစ်